တငယ်ချင်းများအားလုံးမင်္ဂလာပါ Food PKK Channel မှာပြန်လည်ကြိုဆိုပါရနော်ကျွန်တော်ကိုငါတလောက်အယူနူးအောင်ဘယ်လိုပေါင်းရမလဲလို့မေးနေတဲ့တငယ်ချင်းတွေအတွက်ကျွန်တော်ဒီတစ်ခါမှာတော့ငါတလောက်အယူနူးအောင်ပေါင်းတဲ့နီလန်လေးကျွန်တော်အမျှဝေလိုက်ပါရနော်ဒီရဲ့နီလန်လေးတိုင်းအိမ်မှာပဲလှုပ်စာကြီးကြီးပါနော်အရန်စားလို့လည်းကောင်းပါတယ်နော်ပထမဆုံးကျွန်တော်တို့ဒီငါ့ဘောနော်ငါတလောက်အကောင်ကိုကျွန်တော်ကတော့အလေအလတ်လောက်ပေါ့နော်ကျွန်တော်တုံးပါတယ်ပြီးရင်သူ့ကျွန်တော်နှစ်ပိုင်းပိုင်းပန်တယ်နော်ကျွန်တော်က3ခေါက်လောက်ကျွန်တော်အကောင်ကြီးကြီးလေးပေါ့နော်ကျွန်တော်ဝေထားပါတယ်နော်သူ့ကိုကျွန်တော်တို့ရေလေးတွေချာဆေးပေးရမှာဖြစ်ပါတယ်เนาะပြီးရင်အရသာမုတ်နေပါမယ်เนาะအရသာမုတ်ကတော့ကျွန်တော်ချက်တာမုတ်သုံးပါတယ်เนาะချက်တာမုတ်ကတော့ကျွန်တော်၃စုံသုံးပါတယ်เนาะပြီးရင်တကြားသုံးပါမယ်เนาะတကြားကတော့ကျွန်တော်၃စုံထည့်ပါတယ်เนาะပြန်ငံပြာကြီးရတော့ကျွန်တော်ဒီဒီဇိတ်သုံးပါတယ်เนาะဒီဒီဇိတ်ငံပြာကြီးလေးရှာပြီးတော့ဝယ်ကြည့်ကြည့်ပါเนาะအရန်စားလို့ကောင်းပါတယ်เนาะဒီရဲ့ငံပြာကြီးကကျွန်တော်သူ့ကိုကျွန်တော်5ဇွန်လောက်ကျွန်တော်ထည့်ပါတယ်เนาะ5ဇွန်6ဇွန်လောက်ကျွန်တော်ထည့်ပါတယ်ပြန်ကျွန်တော်ရှာလကကြီးထည့်ပါတယ်เนาะရှာလကကြီးကကျွန်တော်2ဇွန်ထည့်ပါတယ်เนาะပြန်ကျွန်တော်ဆနွေမုတ်ထည့်ပါတယ်เนาะဆနွေမုတ်ကတော့ကျွန်တော်အနေငယ်တောင်ထည့်ပါတယ်เนาะပြန်အားလုံးအရသာတွေနှံ့သွားအောင်ကျွန်တော်တို့ခဏနာလေးပေါ့เนาะကျွန်တော်တို့အားလုံးရုံးနေပေးပါเนาะပြန်တို့ကိုကျွန်တော်တို့အနည်းဆုံးပေါ့เนาะတဏှာကြီးလောက်ပေါ့เนาะတဏှာကြီးတဏှာကြီးခွဲတော့ကျွန်တော်တို့နှက်ထားပေးရမှာဖြစ်ပါတယ်เนาะအဲ့ဒါမှာဒီရဲ့အသားတွေကဒီရဲ့ဒီအရသာမုတ်တွေကဒီအသားတွေကိုဝင်သွားမှာဖြစ်တဲ့အတွက်ကြောင့်ပါเนาะပြန်ကျွန်တော်ဒီထဲမှာဂျင်းပပပပထည့်ထားပါတယ်เนาะပြန်ကျွန်တော်ကျက်တုံနေကြတော့တလုံးပါเนาะဒါကတော့စီတက်ဖို့အတွက်ပါเนาะပြီးရင်ကျက်တုံပြူကြတော့ကျွန်တော်တို့အဲထောင်အလွယ်ဘူးအောင်ကျွန်တော်ဒါမျိုးလေးလေးကျွန်တော်လီးဖြတ်တာပါတယ်เนาะပြီးရင်စပလင်ကတော့ကျွန်တော်တပင်ပါเนาะကျွန်တော်ဒါမျိုးပပပပလေးလေးကျွန်တော်လီးထားပါတယ်เนาะပြီးရင်သူ့ကိုကျွန်တော်တို့အားလုံးကိုညက်သွားအောင်ကျွန်တော်တို့ထောင်ပါမယ်เนาะကျင်းထဲပါမယ်ပြီးရင်ကျက်သုံးအနီနဲ့အဖြူကျွန်တော်တို့ဆပ်ပလင်ပေါ့နော်ကျွန်တော်တို့အားလုံးကိုညံ့အောင်ကျွန်တော်တို့ထောင်မရပါမယ်နော်ကျွန်တော်ဗီဒီယိုလေးကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ရဲ့ Food PKK Facebook Page လေးကိုပေါ့နော် Like and Follow လေးလေးနှိပ်ချပေးကြပါဦးနော်ပြီးရင်ကျွန်တော်ကစီတက်ပြီးတော့ကျွန်တော်ချက်မှာဖြစ်ပါတယ်နော်စီကတော့ကျွန်တော်ခက်မြများလေးထည့်ပါတယ်နော်စီလေးလေးနည်းနည်းပူလာပြီးဆိုရင်ဆန်ရွှင်းမုတ်ထည့်ပါတယ်ဆန်ရွှင်းမုတ်လေးနည်းနည်းတိတ်သွားပြီဆိုလို့ရှိရင်ကျွန်တော်တို့အစောကဒီထောင်းလာတဲ့ဒီကြက်တုံပြူထောင်းလေးကိုပေါ့နော်ကျွန်တော်တို့ထည့်ပါမယ်နော်ပြီးရင်သူ့ကိုကျွန်တော်တို့အားလုံးပေါ့နော်နည်းနည်းနွမ်းသွားတဲ့အထိကျွန်တော်တို့ရောပြီးတော့ကြော်ပေးပါနော်ပြီးရင်ကျွန်တော်တို့ငရုတ်တီအယောင်တင်မုတ်ဒဇွန်ထည့်ပါမယ်နော်ငရုတ်တီအယောင်တင်မုတ်ကျွန်တော်တို့ထည့်ပြီးပြီဆိုလို့ရှိရင်အစောကကျွန်တော်တို့နှက်ထားတဲ့ဒီငါးတွေကိုပေါ့နော်ငါးတွေကိုကျွန်တော်တို့အကုန်လုံးထည့်ပါမယ်နော်ပြီးရင်သူ့ကိုကျွန်တော်တစ်ခါတည်းမလုံးလိုက်ပါဘူးနော်အဲကျွန်တော်ကသူ့ကိုတစ်ဖက်ကိုပေါ့နော်တစ်ဖက်ကိုကျွန်တော်3-5မိနစ်လောက်ကျွန်တော်ထားပါတယ်ပြီးမှနောက်တော့တစ်ဖက်ကိုကျွန်တော်တို့3-5မိနစ်လောက်ကျွန်တော်ပြန်ပြီးတော့လှန်ပါတယ်နော်ဒါတော့တစ်ဖက်ကို5မိနစ်လောက်ပြည့်သွားတဲ့အချိန်မှာကျွန်တော်တို့နောက်တစ်ဖက်ကိုလည်း5မိနစ်လောက်ပေါ့နော်ပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ချက်ပါတယ်နော်ပြီးရင်ကျွန်တော်တို့အိုးကိုချပြီးလိုက်ပါတယ်နော်အနည်းဆုံးပေါ့နော်ကျွန်တော်10မိနစ်လောက်ကျွန်တော်ချက်ပါတယ်နော်10မိနစ်လောက်ချက်ပြီးပြီးဆိုတာနဲ့ကျွန်တော်တို့စပြီးတော့ပေါင်းမှဖြစ်ပါတယ်နော်ကျွန်တော်မှပေါင်းမဲ့အိုးလေးကျွန်တော်မှမရှိတဲ့အတွက်ကြောင့်ကျွန်တော်ဒီအိုးလေးကိုကျွန်တော်ဆက်ရွယ်ဝအမားဒီစီမှာကျွန်တော်ခဏငားလိုက်ပါတယ်နော်ကျွန်တော်ငားပေးတဲ့အမားကိုလည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နော်ပြန်တူကျွန်တော်တို့အောက်မှာပေါ့နော်ကျွန်တော်တို့ဆပ်ပလင်လေးခံပါမယ်နော်တကယ်လို့ကြံပိုင်းရှိတယ်ဆိုလို့ဆိုလို့ရှိရင်လည်းကြံခံလို့ရပါတယ်နော်ကျွန်တော်ကကြံပိုင်းမရှိတဲ့အတွက်ကြောင့်ကျွန်တော်မှဒီဆပ်ပလင်ပဲကျွန်တော်ခံလိုက်ပါတယ်နော်ဒါအိုမကန့်အောင်ပါနော်ပြီးရင်အစောကကျွန်တော်တို့ကြော်ထားတဲ့ဒီချက်ထားတဲ့ဒီငါးတွေယူပေါ့နော်ဒီငါးတလောက်တွေကိုကျွန်တော်တို့အပေါ်မှာထည့်ပြီးထည့်တာပါနော်
จะนอนเบื่อได้โชว์ซาลีได้แต่ไงจีโน่ชัดจีจีวะเนาะอายันซาลูก็มาเลยเนาะปีนี้สาวอดีตอันเนตีมาจะนอนรถตะขาเลยเทปามะปีนี้ขยันจีดีจะนอนรถนั่งช่างคุยได้เทปามะเนาะปีจะนอนรถไงยกดีเทปามะไงยกดีใจเลยไงยกดีเทปามะเนาะปีนี้จะนอนจะตรงว่าจะนอนอัลโลไลเทปามะเนาะปีนี้ยีจ้าเราจะนอนรถขับเมียวเมียวยองเราเนาะเมียวยองเราจะนอนรู้ดีงาดีเนี่ยเมียวตัวใดดีจะนอนแท้มาไปเนาะปีตู้จะนอนรู้คนไหนเช่นไหนเราเนาะจะนอนรู้เป่าหน้าไปไล่ไปเนาะแต่ย่าเราจะนอนเป่าหน้าไปเนาะจะนอนมีดุยลีเนี่ยจะนอนเป่ามาพี่บ้านเนาะปีนี้ดีจะนอนรู้ดีอู้พงบอกมาจะนอนดีส่งท้อมาเนาะไงยกส่งท้อจะนอนอพงมาพี่ด่าไปเนาะมีดุยอะไรเนาะจะนอนอันยัยเท่าไปเนาะจะนอนแต่ย่าเราเป่ามาพี่บ้านเนาะคนไหนเช่นไหนเราปองบีบีสุรุสุรุสิ่งที่อายุนุ่งเนี่ยบีดออกมาเนาะที่อายุเรามาอาลูกเจนเนี่ยตัวเด็ดดิ่งกันตลอดปองนี่ยาวไปเนาะอายุมันนุ่งวันเนาะที่คนไหนเช่นไหนเราปองน่าจะอาเปียเราสุรุสิ่งที่อายุสาลูกเก่าเนี่ยดิ่งกันตลอดปองนี่ยาวไปเนาะจนเราวิวเลี้ยวสูงดีจีบเลยแต่เงี้ยที่เที่ยวจีนไทยโอ้จนเราเจอตัวไม่ได้เต็มเลยเนาะจนเราแอบฟูบีกิเกฟูไปเลี้ยวแล้วไลน์ฟอลโล่เลยในชาบีจับเอาเนาะเรามาจ้างเกมาเลยจนเราฟูบีกิเกวัดดีอันนี้จนเราจนเราทราบยอดออกมาพิบาร์เลยเนาะอาลูกเจ้าตัวมาเลยเนาะ